ဘုန်းကြီးအခုတော့ကိုယ်အကျိုင်နဲ့ကိုယ်လမ်းဆိုတဲ့ခေါင်းစဉ်လေးကိုပြောပြချင်တယ်လူတိုင်းမှာကိုယ်အကျိုင်နဲ့ကိုယ်ရှိတယ်ကိုယ်စိတ်ခံစားချက်နဲ့ကိုယ်ရှိတယ်ကိုယ်သဘောတွေ့တဲ့အရာနဲ့ကိုယ်ပဲကိုယ့်ရဲ့စရိုင်းနဲ့ကိုက်ညီတဲ့အရာကိုကိုယ်ရွေးချယ်သွားပြီတော့ကိုယ်စိတ်နဲ့သဘောထားအတိုင်းပဲကိုယ်ရွေးချယ်တဲ့လမ်းကိုရွေးကြတာအောင်မြင်မှုလမ်းကိုသွားတဲ့အခါမှာလည်းပဲကိုယ်ကြိုက်တဲ့လမ်းကိုရွေးပြီးရှောင်သွားကြတာပဲဒီလိုက်ပဲဘဝတန်တရာခရီးကိုသွားတဲ့အခါမှာလည်းကိုယ်ကြိုက်တဲ့လမ်းကိုရှောင်နေကြတာပဲဘလောက်တရားဟောတဲ့သူကဟောဟောကိုကြိုက်တယ်လားကိုလျှောက်တာပဲတော့ဘုန်းကြီးတို့ကတရားဟောပြတယ်ဆိုတာကကိုယ်တိုင်လည်းပဲကိုယ့်အရက်ကိုတည်ပါမှာတကယ်ကိုဘလို့ခေါ်မလဲပူလောင်မှုတွေပြန်ဆိုင်မှုတွေတိတ်မရှိတဲ့ရွာလေးမှာနေတာအဲ့တော့ပင်ကိုကကိုအနေထားလေးကအေးချမ်းစွာရှိနေတဲ့အတွက်ကြောင့်အေးချမ်းတဲ့စကားတွေပြောပေးတယ်ဟာလူတွေကိုလည်းအဲ့လိုမျိုးလေးအေးချမ်းစွာနေနိုင်အောင်ကြိုးစားပြတယ်ပေါ်ကိုယ်တိုင်ကလည်းကိုယ်တပည့်လေးတွေနဲ့ပဲအေးချမ်းစွာအမြဲတမ်းနေနေတာဒီအနေထားလေးကိုထိမ့်သိမ့်ပြတော့နေနေတာအခုကြောင့်မလို့ကိုယ်တပည့်လေးတွေစိတ်ဆင်းရဲသွားတာလေးလည်းမဖြစ်အောင်လောလောဆယ်ဘုန်းကြီးဘေးမှာဘုန်းကြီးတပည့်လေးတွေရှိနေတာသူတို့တွေဘုန်းကြီးကြောင့်စိတ်ဆင်းရဲသွားရအောင်သူတို့တွေဘုန်းကြီးကြောင့်မလို့စိတ်မထိခိုက်သွားရအောင်လို့နေနေထိနေရတာထိနေတဲ့ကြောင့်ဘုန်းကြီးရဲ့ရက်တိမှုကအမြဲတမ်းအေးချမ်းနေတာဒီအေးချမ်းမှုလေးကိုအခုလိုတရားလေးဟောတဲ့အချိန်မှာကျန်တဲ့သူတွေကိုလည်းပဲဒီလိုမျိုးလေးနေလို့ရအောင်တိုက်တွန်းပေးရုံနဲ့ရှိတယ်။ဘုန်းကြီးတို့ကတိုက်တွန်းပေးရုံပဲတိုက်တွန်းပေးနိုင်တယ်။ဘုန်းကြီးရဲ့အေးချမ်းမှုကဘုန်းကြီးရွေးတဲ့လမ်းပေါ်မှာပဲမူတည်တယ်။တရားနာပရိသတ်ကအေးချမ်းမှုကလည်းတရားနာပရိသတ်ရဲ့ရွေးချယ်မှုပေါ်မှာပဲမူတည်တာ။ဘယ်လမ်းကိုရွေးချယ်ပါလို့ဘုန်းကြီးတို့ပြောပိုင်ခွင့်မရှိဘူး။လူတိုင်းမှာကိုယ်စီရင်နဲ့ကိုယ်အဲ့တော့ဘုန်းကြီးနေတဲ့နေလေးကဘုန်းကြီးအေးချမ်းတယ်။ဒါကြောင့်မလို့အဲ့အေးချမ်းတဲ့နေလေးတိုင်းဒီလိုလေးတော့နေကြည့်ပါလို့လမ်းပဲပြလိုက်တာ။ရမျက်စွာဘုန်းကြီးပြောတဲ့နေရာတိုင်းမျက်စွာဘုရားတရားတွေနဲ့ချော်ပြီးပြောထားတာတကူမှမပါဘူးမျက်စွာဘုရားကဒီသန္ဓရာကကိုပြန်ရင်အေးတယ်အဲ့တော့အာတိတရားတွေပေါ့ချက်လို့ပတ်လိုက်ပြီးပြောတဲ့စကားမျိုးတွေမုံလို့မလို့နေပြီးပြောတဲ့စကားမျိုးတွေမပါရင်ကိုယ်စကားဟာအေးချမ်းစေတဲ့စကားဖြစ်မှာပဲအဲ့တော့ဒါတွေကိုအကုန်လုံးသတ်ဆောင်ရတယ်ကြည့်အာတတိပဌံတရားတွေနဲ့ညှိအဲ့ဒီမှာဟိုအတွေ့အကြုံကောင်းလေးတွေထွက်လာတာဒီလိုမျိုးလေးနေလိုက်ပါဆိုတဲ့လမ်းလေးတွေချပြလိုက်တာပေါ့မြတ်စွာဘုရားကိုယ်တိုင်ပြောပြထားတဲ့လမ်းကလည်းဓမ္မခန္ဓာပေါင်း8400ဟောခဲ့တာအများကြီးပဲဟုတ်အဲ့ဒီမှာမှသူစီရိုက်နဲ့သူစီရိုက်နဲ့ကိုက်ညီတဲ့အရာတွေကိုမြတ်စွာဘုရားဟောပြခဲ့တာလူတိုင်းနဲ့တော့နေလမ်းတလမ်းနဲ့လည်းကိုက်ညီမှာမဟုတ်ဘူးသို့တော့အေးချမ်းခြင်းတွေတော့ကိုသွားသွားမယ်ဆိုရင်တော့ကိုလျှောက်တဲ့လမ်းကအေးချမ်းမှုရှိဖို့တည်ဖို့တော့လိုတယ်ပြီးတော့လောကီချမ်းသာလောကုတ္တရာချမ်းသာကိုဥတည်ပြီးတော့သွားမယ်ဆိုရင်လေကိုလျှောက်တဲ့လမ်းကအဲ့ဒီလောကီချမ်းသာတစ်ခုခုသို့မဟုတ်လောကုတ္တရာချမ်းသာတစ်ခုခုကိုရဖို့တော့လိုတယ်ဒါပဲအဲ့ဒါကြောင့်ကိုအကြိုက်နဲ့ကိုလမ်းလျှောက်နေကြတာဖြစ်တဲ့အတွက်ကြောင့်မှန်သောလမ်းကိုလျှောက်နိုင်ပါစေလျှောက်တဲ့အတိုင်းလည်းပဲကိုပန်းတိုင်းကိုရောက်ပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းကြပါစေ